ကဘာပေါ်မှာလူသိအများဆုံး brand တစ်ခုဖြစ်တဲ့ Coca-Cola အားလုံးသိကြမှာပါဒါပေမဲ့အဲ့ဒီ Coca-Cola ကတကယ်တမ်းကျတော့ဆေးတစ်မျိုးအနေနဲ့စခဲ့တယ်ဆိုတော့ယုံတယ်မလားဟုတ်ပါတယ်ဒီနေ့မှာတော့အဲ့ဒီအားသင့်စရာကောင်းတဲ့သူ့ရဲ့ဇစ်မြစ်ကြောင်ကိုအတူတူကြည့်ထားကြမှာပါကဲအဓိကမေးခွန်းကဒါပါပဲခေါင်းကိုက်ပျောက်ဆေးရည်လေးတစ်မျိုးကင်းနဲ့ကဘာပေါ်မှာလူအရန်ကြိုက်တဲ့အချို့ရည်တစ်ခုဘလို့လို့ဖြစ်သွားရတာလဲအဲ့ဒီအဖြစ်ကိုကျွန်တော်တို့ဒီဇလန်ထဲမှာတဆင့်ချင်းစီရှာသွားကြမယ်ဒီဇလန်ရဲ့အစကတော့စေဝါပညာရှင်တယောက်စီကနေလာတာပါသူเจ้าနဲ့သူနေထိုင်ခဲ့တဲ့ခေတ်အခြေအနေကဘလို့ရှိလဲဆိုတာကိုအရင်ဆုံးကြည့်လိုက်ကြအောင်ဟုတ်ပြီဇလန်ရဲ့အဓိကစာဆောင်ကတော့ John Badminton ပါသူက Atlanta မြို့ကစေဝါပညာရှင်တယောက်ပြီးတော့ပြည်တွင်းစစ်ပြန်တယောက်လည်းဖြစ်တယ်အဲ့ဒီခေတ်ကလေမိုဘိုင်ခွင့်တင်ထားတဲ့ဆေးဆိုတာတွေအရန်ကိုခေတ်စားနေတဲ့အချိန် Badminton ကလည်းယောဂအမှန်တမ်းကိုပျောက်စေရမယ်ဆိုတဲ့ cure-all ဆေးတစ်မျိုးကိုဖော်ဆက်ဖို့အသေးအတန်ကြိုးစားနေကြတာပေါ့အဲ့ဒီအချိန်ကာလကိုမြင်အောင်ကြည့်ရရင်အမေရိကန်ကပြည်တွင်းစစ်ကြီးပြီးကစားရာကိုအစ်စ်ပြန်စနေရတဲ့အချိန်ပေါ့တီထွင်မှုအစ်စ်တွေအတွေ့ခေါ်အစ်စ်တွေလည်းတော်တော်လေးပေါ်ထွန်းနေတယ်အထူးသဖြင့်ပေါ့နော်ယောဂပေါင်းစုံကိုပျောက်ခင်းစေတယ်လို့ကြော်ညာတဲ့ဆေးရည်တွေကအရန်ကိုရေပန်းစားနေတဲ့ခေတ်အဲ့ဒီလိုနောက်ခံအရှင်တွေကြားထဲမှာပဲ1886ခုနှစ်အတလန်တာမြို့မှာဒီဇလန်ကစတင်ခဲ့တာပါကဲပမ်မတင်ကသူ့ရဲ့အဲ့ဒီအာယုံကျော်အားဆေးကို forset တော့မယ်ဘာဒီများသုံးထားမလဲသူ့ရဲ့ Lilford formula ထဲမှာဘာတွေပါလဲဆိုအကြည့်လိုက်ရအောင်နာမည်မှာကလေးကအဖြေအပါပြီးသားပါအဓိကပါဝင်ပစ္စည်းနှစ်ခုအဲ့ဒါတွေကတော့ Coca ရွက် Coca leaf နဲ့ Cola စစ် Cola nut ပါပဲအဲ့ဒီနှစ်ခုရဲ့နာမည်ကိုပေါင်းလိုက်တော့ Coca-Cola ဆိုပြီးဖြစ်လာတာပေါ့ရှင်းရှင်းလေးပါပဲဒါပေမဲ့တခုရှိတာကအဲ့ဒီတော့က Coca-Cola ဟာကျွန်တော်တို့အခုတောင်းနေတဲ့အချိုကြီးနဲ့ဘာမှမဆိုင်သေးဘူးနော်သူ့ရဲ့မူလရည်ရွယ်ချက်ကခေါင်းကိုက်တာတွေပင်ပန်းနွမ်းနေတာတွေကိုတက်တာစေမဲ့အာယုံကြောအားဆေးတစ်မျိုးအနေနဲ့ပါပြောရရင်အပြောတော့ဖို့မဟုတ်ဘူးဆေးအနေနဲ့ရောင်းခဲ့တာကဲဒီနေရာမှာဇလန်ကအကြီးတီးခေါက်ချိုးတော့မှာပါမထင်မထားရဲ့မတော်အဆဖြစ်ရဲ့လေတစ်ခုကဒီဆေးရည်လီရဲ့အနာဂတ်ကိုတဆက်စီဆွဲဖြဲပြီးအသက်ပြန်ရေးသူတို့ဘလို့ပြောင်းလဲပြလိုက်လဲဆိုတာကြီးကြရအောင်ဖိသွားပုံကတကယ်တော့ရုပ်ရှင်းလွန်ပါတယ်ဆိုရာဆိုင်တစ်ခုမှာမော်ဖောက်တေတယောက်က Coca-Cola ဆေးရည်လေးတောင်းတယ်အဲ့မှာဆိုင်ဝန်ထမ်းကမားပြီးတော့လေရိုးရိုးရည်အစဆိုရာရည်နဲ့ရိုးထည့်ပြီးလိုက်တာအဲ့ဒီမှာတင်ပဲအားလုံးကဟာဒါအရလာရှိပြီးအရန်လန်းစင်တာပဲဆိုပြီးချက်ချင်းကိုပဲလူကြိုက်များသွားတာပဲအဲ့ဒီမတော်တဆမှုလေးတစ်ခုတည်းပဲအရာအားလုံးကပြောင်းပြန်ဖြစ်သွားတယ်စဉ်းစားကြည့်တယ်ဆေးဆိုင်စင်ဘောကအာယုံကျော်အားဆေးဆိုတဲ့ဘဝကနေလူတွေစီကားတဲ့ဆိုတာဆိုင်တဲ့အသေးဆွဲလန်းဆန်းတဲ့ဖြော်မြကတစ်ခုဖြစ်ချက်ချင်းကိုပဲအသွင်ပြောင်းသွားခဲ့တာပါဟုတ်ပြီအခုဇလန်တွေကိုနောက်တစ်ယောက်ဝင်လာပါပြီတီထွန်ထူပမ်ဘာတန်စီကနေဒီအဖြိုရမကရဲ့စီးပွားရေးတန်ဖိုးအစစ်အမှန်ကိုအပိုင်မြင်သွားတဲ့စီးပွားရေးသမားတယောက်စီတို့ဇလန်ကိုဆက်ကြည့်ကြရအောင်သူကတော့အေဆာကန်ဒလာပါသူဝင်လာတာနဲ့ဇလန်ကနောက်တစ်မျိုးဖြစ်သွားတယ်သူကဒီစိတ်ရည်လေးကိုအသေးစားလုပ်ငန်းဘဝကနေကဘာကျော်စီးပွားရေးလုပ်ငန်းကြီးတစ်ခုဖြစ်ပြောင်းလဲပြမယ်လို့ပြောလို့ရပါတယ်ကန်လာကဘာလို့လဲဆိုတော့ပမ်ဘာတန်ရဲ့အမွေစက်ခံသူဒီစီကနေဖော်မြူလာရဲ့အမွေစက်ခံသူတွေအားလုံးကိုဝယ်လိုက်တယ်ဘလောင်းနဲ့လေတိလားဒေါ်လာ2300တဲ့နေပါစဉ်းစားကြည့်ဒီနေ့ခေတ်မှာဘာမှမဟုတ်တဲ့လောက်ပမာဏလေးနဲ့သူလုပ်ခဲ့တဲ့အဲ့ဒီရင်းနှီးမြှုပ်နှံမှုကတမိုင်းမှာအောင်မြင်ဆုံးစီးပွားရေးဆုံးဖြတ်ချက်တွေထဲကတစ်ခုဖြစ်လာခဲ့တယ်ဆိုလားအန်တိုစရာပဲကဲဇလန်ရဲ့နောက်ဆုံးအပိုင်းကိုရောက်လာပါပြီဒီအပိုင်းမှာတော့ Coca-Cola ကိုဒီနှစ်ခေတ်အထိလူတွေဆွဲလန်းနေတဲ့အမှတ်တမ်းစိတ်တစ်ခုဖြစ်အောင်ခိုင်မာစေခဲ့တဲ့အဓိကကျတဲ့ဒီဇိုင်းပိုင်းဆိုင်ရာချက်တွေအကြောင်းပြောကြရအောင်ပထမဆုံးကတော့သူ့ရဲ့ logo ပါပဲအားလုံးရင်းနှီးမိတာလှပပြီးစီမျိုးနေတဲ့လေရေးပုံစံလေးအဲ့ဒါကို Spencerian script လို့ခေါ်တယ်1893ခုနှစ်မှာမှတ်ပုံတင်ခဲ့တာအခုချိန်ထိအပြောင်းလဲနည်းနည်းလေးပဲရှိပြီးကဘာပေါ်ကဘဒုမဆိုးမင်တာနဲ့မှတ်မိနေတဲ့ logo တစ်ခုဖိနေတော့ပါပဲနောက်တစ်ခုကတော့သူ့ရဲ့ပုံလင်းပုံစံထူးခြားတဲ့ခါးကော့ပုံလင်းလေပါ1955မှာဒီဇိုင်းဆွဲခဲ့တာပါဒီပုံလင်းရဲ့နက်ကွယ်ကစစ်ကူကတော်တော်ချလာတယ်ဘလို့အခြေအနေမှာပဲဖြစ်ဖြစ်အမောင်ထဲမှာလက်နဲ့စမ်းကြည့်ရင်ပဲဖြစ်ဖြစ်ဒါမှမဟုတ်မြေကြီးပေါ်မှာအပိုင်းစားတွေကွဲကျင်နေရင်တောင်ဒါCoca-Colaပုံလင်းပဲဆိုပြီးသိနိုင်အောင်ကိုတမင်ဒီဇိုင်းထုတ်ထားတာဆိုတော့အနစ်ချုပ်လိုက်ရင်တန်တရားတစ်ခုဖြစ်လာဖို့ပေါင်းဆက်သွားတဲ့အထူးအချက်တွေကရှင်းလာတယ်1ဆေးရည်ကနေမွေးဖွားလာတဲ့ထူးခြားတဲ့ formula နဲ့ဆိုတာနဲ့မာရောက်လိုက်မိတယ်မတော်တဆအလဲအပြောင်း3အိစာခန္ဓလာရဲ့အမျော်မြင်ကြီးတဲ့စီးပွားရေးအမြင်ပြီးတော့လေဘရောမရုံးမတော်တဲ့ logo နဲ့ blend design ဒီချက်တွေအားလုံးပေါင်းဆက်ပြီးတော့မှ Coca-Cola ဆိုတာဖြစ်လာတာပါကဲဒီ Coca-Cola ရဲ့ဇလန်ကကျွန်တော်တို့ကိုစဉ်းစားစရာတစ်ခုပေးတော့ပါတယ်ရိုးရိုးထုတ်ကုန်တစ်ခုကိုတမိုင်းမှာကြံရည်မဲ့
တန်တာကြီးတစ်ခုအဖြစ်တကယ်တမ်းပြောင်းလဲပေးလိုက်တာကဘာများဖြစ်မလဲတီထွင်မှုတစ်ခုတည်းကြောင့်လားဒါမှမဟုတ်မတော်တဆကန်ကောင်းသွားတာလားဒါမှမဟုတ်အရာအလုံးကိုကြုံမြင်နိုင်တဲ့စီးပွားရေးအမြင်ကြောင့်လားဒီမိကွန်းလေးနဲ့ပဲအဆုံးတက်လိုက်ခြင်းပါတယ်